င်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမားတရားတံလွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တံလွင်နေပါတယ်နေ့စဉ်မြန်မာစံတော်ချိန်နာရီ6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတံလွင်ပေးနေပါတယ်ရှင်တူတာရှင်ဓမ္မမိတ်ဆွေ RVE Fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မစစ်စတင်လူစီယာတနအောင်ကနှုတ်ခွန်းဆက်ပါရရှင်ဓမ္မတိလက်ဆောင်ကဏ္ဍကိုကျွန်တော်ဂျုံဝင်းစော်ထွန်းကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့ဂျွန်လ20ရက်နေ့မှာကြာရောက်တဲ့မွန်းနေ့ရှင်များကတော့စောမြို့မှာယူမွန်ကျော်မလေးရှားမှာမောင်ချင်းအောင်မွန်မေမြို့မှာမိငယ်ခေါ်မြမြမိုးမန္တလေးမှာစစ်စတဲဟင်နရီကျော်တီဟာမန္တလေးစတူဒီယို9တပ်ပုံတိုင်းမှာစင်စီယာမဆွန်ရခိုင်မန္တလေး32လမ်းနဲ့33လမ်းကြားမှာမောင်ကျော်မင်းလမ်းစင်ရိုးဆက်တီလာချင်းအသင်ကိုင်းမှာစစ်စဲအာနာလူးမန္တလေးနန်းချီမှာအန်တီဒေါ်မီဒီတကောင်းနိုင်မှာမောင်အောင်စင်ဖြိုးတို့ပဲဖြစ်ပါတယ်ဆက်လက်ပြီးတော့တောက်ဆိုထားတာကတော့ဒီကနေ့ကျော်လာ20ရက်နေ့မှာဝင်ကြရောက်တဲ့မန္တလေးနန်းချီမှာမိခင်ဒေါ်မီဒီရဲ့ဝင်ရဲ့အတွက်ဆိုပြီးတော့ဒီပါကိုရောက်နေတဲ့အမီလေးပေါ်ရက်ဒီနန္ဒာဝင်းကနေတောင်းဆိုလို့ပေးထားပါတယ်ဆက်လက်ပြီးတော့ပဲဒီကနေ့မှာမွန်းနေ့ကြက်ရောက်တဲ့အားလေးနန်းချီမှာတန်တီဒေါ်မီဒီကကိုယ်တိုင်နားဆင်ပုံရိုက်ဆိုပြီးတော့လည်းတောင်းဆိုလို့ထားပါတယ်ဆက်လက်ပြီးတော့တောင်းဆိုထားတာကတော့ဒီကနေ့ဂျွန်လာ20ရက်နေ့တွင်မွန်းနေ့ကြက်ရောက်တယ်မန္တလေးနန်းချီမှာဒေါ်မီဒီရဲ့မွန်းနေ့အတွက်ဆိုပြီးတော့ FVA ကအန်တီကျူကျူခင်ကနေမွန်းနေ့ဓမ္မတီတောင်းဆိုလို့ပေးထားပါတယ်ဒီကနေ့ဂျွန်လာ20ရင်းနေမှာကြက်ရောက်တဲ့မွေးနေ့ရှင်များနားဆင်အပေးနေသူများတောင်းဆိုထားကြသူများအလုံးပေါ်ဘုရားသခင်ကောင်းကြီးများစရတဲ့ဘူတို့၍ခံစားရပါသေးကြောင်းအခြားသမားတရားမြန်မာပိုင်းစီတွေမှာဘိုင်းတော်သူဘိုင်းတော်သားများနဲ့အတူကျွန်တော်ဂျုံဝင်းစော်ထွန်းကနေစုမုံကောင်းတောင်းပေးရင်သေတန်ရှင်နှွက်ယူဝင်းနဲ့စောဝင်းလွင်တို့တည်ဆိုထားတဲ့ရေအိုးနဲ့မင်္ဂလေးဆိုတဲ့ဓမ္မတချင်းကိုတင်ဆက်ပေးလိုက်ပါတယ်ဂျေးတစ်ခွပေးပါယေရှုတောင်းရာဂျေးအိုးရှင်တော်သည်မှာI'll be there, you go talk to that, better mama, I'll be there, you go talk to that, better mama, I'll be there.
ဆူတောင်းမြတ်တာညီချမ်းရေးအရှင်ဖြစ်တော်မူသောဩထာဝရမြတ်စွာဘုရားသခင်တပည့်တော်တို့၏အမိမြမာနိုင်ငံတော်ကြီးကိုအမြန်ဆုံးညီချမ်းတရားမူရရှိစေပြီးတရားမျှတစေတော်မူပါညီချမ်းရေးအတွက်တိုက်ပွဲဝင်ရွှေလွဲ့တွားခဲ့ကြသောအာဇာနည်သူရေကောင်းများကိုတပည့်တော်တို့ဂုဏ်ပြုကြပါသည်ချီးမွမ်းကြပါသည်ကျေးဇူးတင်ကြပါသည်အများပြည်သူငြိမ်းချမ်းရေးအတွက်ရှေ့တန်းမှာကြိုးစားပေးခဲ့ကြသောရင်းရင်သောနှလုံးလာပိုင်ရှင်များ၏ဝိညာဉ်များကိုတည်ရှိရတော်မူပါထို့သူတို့အားလုံးသည်ဘာသာတရားများယူရရင်ကျေမှုများလူမျိုးများမတူညီကြတော့လေတူညီသောရှိမှန်းချက်ပြတ်သားသောဥတီချက်များဖြင့်အတူရှင်တွဲက ကျူပန်ခဲ့ကြသောတပည့်တော်တို့၏မိတ်ဆွေမိအကိုမောင်နှမများဖြစ်ကြပါသည်သူတို့ပေးဆက်ခဲ့သောအသွေးအဖြစ်မြမပြည်ကြီးကိုတန့်စင်စီတော်မူပါစေချောင်းပေးတော်မူပါအထူးသဖြင့်သူတို့၏အသွေးအဖြစ်အမောင်တဲမှာကျင်လေရှောက်လန်းနေသောအပြစ်သားများစိတ်နှလုံးတင်းမှာခက်ချမ်းနေသူများ အတိမြင်အမောင်ဖုံးလွှမ်း၍ရစ်စစ်ကြံကြုံနေကြသူများပြည်သူများကောင်းစားရေးကိုမလိုလားသောနှက်ဆိုး၏နောက်လိုက်ကြီးကြုံများအားလုံးကိုစေချောတန့်စေပေးတော်မူပါပြုပြင်ပြောင်းလဲပေးတော်မူပါမိတိလောကီအာနာမြမတည်ငြဲချောင်းသူတို့အားသိရှိစေတော်မူပါအာဇာနည်တို့၏အသွေးသည်အချိန်ဤမဖြစ်စေဘဲ တနေ့တော့အချိန်၌အောင်မြင်မှုပန်းနိုင်ကိုအမှန်တကယ်ရောက်ရှိစေတော်မူပါအမှန်တရားတွင်တိုက်ပွဲဝင်ရင်အသွေးအဖြစ်စေချောခြင်းခံယူခဲ့ကြသောကိုရိုရှင်၏သားသမီးများကိုကိုရိုဤကောင်းငယ်နိုင်ငံတော်၌လည်းခုံပြုတော်မူပါချီးမြှောက်တော်မူပါနောက်ဆုံးသောနေ့ရက်၌စစ်မှန်သောငြိမ်းချမ်းမှုတည်ရှိရာကောင်းငင်ရွှေပြည်တော်ဝယ် အာသနီသူရဲ့ကောင်းများနဲ့ပြန်လည်ဆုံစည်းနိုင်ကြပြီးခုံပြုချီးမွမ်းနိုင်ခွင့်ကိုရရှိစေပါမိအကြောင်းတရားပြတတ်မှုဤနေမင်းဖြစ်သောကိုရောရှင်ထံတပည့်တော်တို့တောင်းရှောင်အတနာခံကြပါသည်ဖြစ်အာမင် ဒီကနေ့ကြားနာခဲ့ရတဲ့ရှင်မာတေဥခန်းကြီးခွန်အခန်းငယ်၁ကနေ၅မှာသခင်ခရစ်တော်ဟာတပါးသူအပေါ်မှာအပြစ်စီရင်ခြင်းမပြုကြဘူးရန်အတွက်တရားပေးထားတာကိုကြားနာခဲ့ကြရပါတယ်။တခါတည်းမှာကျွန်တို့တို့တွေအကြောင်းအရာတစ်ခုကိုစုံစုံလင်လင်မသိရသေးဘဲတပါးသူအပေါ်မှာစီရင်တတ်ကြပါတယ်။တခါကစီးပွားရေးလုပ်ငန်းရှင်တို့ဟာသူ့ရဲ့စိတ်ယုံကို ရုတ်တရက်ဝင်ရောက်ဆစ်ဆေးခဲ့ပါတယ်ဒီကမှာလူငယ်တယောက်ဟာပစ္စည်းအိတ်တလုံးကိုမှီပြီးထိုင်နေတာကိုတွေ့လိုက်ရတယ်ဒါနဲ့အလုပ်ချိန်မှာဒီလိုနေရမလားဆိုပြီးဒူးလူငယ်ကိုဒေါ်လာ300ပေးပြီးချက်ချင်းအလုပ်ထုတ်ပစ်လိုက်တယ်လူငယ်လေးကတော့သူ့ရှိကနေကောင်းလေးငုံပြီးထွက်သွားခဲ့တယ်ဒါပေမဲ့သူငွေပေးပြီးထုတ်လိုက်တဲ့သူကတော့သူ့ရဲ့အလုပ်သမားမဟုတ်ပဲပစ္စည်းလာပို့တဲ့ delivery တယောက်ဖြစ်နေတဲ့ဆိုတာကိုသိလိုက်ရတော့သူ့လုပ်ရတဲ့အတွက်အရှက်ရသွားခဲ့ရတယ်ကျွန်တော်တို့တော်တော်များများတပါးသူရဲ့အပြုတ်မှုပေါ်မှာကြည့်ပြီး
see in some pet de javari. The badu ye abyosu, abu mu, a ne tie. A boyan twin bingo jibiroma, some pet jari. The badu bought lamiame, weep and pit in see in de javi me. Google weep and pit in maro, malu la javu. That's out the king critoga. Digni janzama. They know these see in some pet chim, a kayazi yan. To the bagu, see in some pet chim, a puja ne lo. ဒါပေမဲ့ကျွန်တော်တို့စီရင်မှုကိုပြုနေမိကြတယ်။ဘာကြောင့်လဲ?ချက်သုံးချက်ရှိပါတယ်။ပထမတစ်ချက်ကအချို့ကတပါးသူကိုစီရင်ခြင်းဖြင့်မိမိရဲ့ပုံရိပ်ကိုမြင့်တင်ကြတယ်။တပါးသူရဲ့အားနည်းချက်ရှုံးနိမ့်မှုကိုလက်ညှိုးထိုးပြတင်ရင်မိမိဟာသူ့လိုမဟုတ်ဘူးဆိုတာကိုပြသခြင်းကြတယ်။ဒုတိယကတော့တချို့ကတပါးသူကိုစီရင်ရတာကိုပြောကြတယ်။ တပါးသူရဲ့မကောင်းတဲ့နေ့ကြားတဲ့အခါတပါးသူရဲ့ဒုက္ခတွေကိုထုတ်ဖော်ပြီးအတင်းပြောရတာကိုပြောရွှင်နေကြတယ်။နောက်ဆုံးတစ်ချက်ကတော့တချို့ကတော့ဖြစ်မှာပေါ့ဒီလိုပဲဖြစ်မှာလေဆိုပြီးတပါးသူရဲ့ကြာရှုံးမှုကိုစီရင်ရင်သူတို့ဘဝကကြာရှုံးတဲ့သူတက်ပိုကောင်းတယ်လို့ခံစားကြရလို့စီရင်ကြပါတယ်။ဒါဟာတလွဲမာနကိုပြိုးထောင်နေခြင်းပဲဖြစ်ပါတယ်။ ဒီတော့ဓမ္မမိတ်ဆွေတို့ကျွန်တော်တို့ဘာကြောင့်တပါးသူကိုစီရင်နေတာလဲ။တပါးသူကိုစီရင်ရင်ကျွန်တော်တို့ရဲ့တန်ဖိုးရှိလာတဲ့အချိန်ကိုဂုံဆုံးခံနေမလား။သခင်ခရစ်တော်ကရှင်ယောဟန်ခန်းကြီး7နှစ်အခန်းငယ်49မှာငါသည်တပါးသူကိုစီရင်ခြင်းကမဟုတ်ကယ်တင်ခြင်းကကြွလာ၏။ဒါကြောင့်သခင်ခရစ်တော်ရဲ့သားသမီးများနောက်လိုက်တဲ့ဘယ်များဖြစ်တဲ့ကျွန်တော်တို့လေ တပါးသူရဲ့အားနည်းချက်ကိုမစီရင်ပဲသူလဲကျွန်တော်တို့လိုပဲအားနည်းတဲ့သူဖြစ်ပါလားဆိုတာကိုကိုချင်းစာရင်ဖေးမှကူညီရင်ဆုတောင်းပေးခြင်းဖြင့်ဘဝခီးကိုဆက်လက်လျှောက်လန်းနိုင်ဖို့ကြိုးစားကြပါစို့။တောတာရှင်ညီကိုမွန်မပေါင်းတို့ဒီတစ်ပတ်ဘာသာရေးအမေးဖြေကဏ္ဍမှာ ကိုလဇက်တိုက်ပထမတောက်ကြနေ့တွင်မှာအဘဖြေကိုရမြတ်ပင့်ယူရင်ကောင်းသောတည်ခြင်းနဲ့တရားမယ်လို့သိရပါတယ်။ကက်သလစ်အသင်းတော်မှာဘယ်အချိန်မှာစလုပ်ခဲ့ပါသလဲ။ဖျားကြောင်းသွားပြီးကိုရမြတ်ပင့်ယူခဲ့ပါတယ်။ဒါပေမဲ့ဖျားကြောင်းသွားတိုင်းအချိန်မရှိလို့အပြစ်မဖြေခဲ့ပါဘူး။အဲ့ဒီလိုအပြစ်မဖြေဘဲကိုရမြတ်ပင့်ယူတာပြည့်စုံနိုင်ပါသလား။ ဘာသာရေးမေးဖြေကဏ္ဍကိုနားတော်တာဆင်နေကြသောအာဗီယေတောတာရှင်များအားလုံးအတွက်ပုံပုံကျွန်းစိုးတင်ကဖြေကြားပေးလိုက်ပါတယ်။1628ခုနှစ်ဒီဇင်ဘာလ29ရက်တမန်တော်ကြီးတန်ယောဟန်ရဲ့ပွဲနေ့မှာပြင်သစ်နိုင်ငံမှာရှိတဲ့ဗစ်စစ်တေးရှင်းတီလာရှင်ဂိုင်းကစစ်တာမာဂရက်မေရီဟာဘုရားကျောင်းထဲမှာကိုရမြတ်ဖူးနေစဉ် ခရစ်တော်ဖျားရှင်ဟာသူ့မကိုပထမဆုံးအကြိမ်အထင်ရှားပြခဲ့ပါတယ်။1628ခုနှစ်ကနေ1996ခုနှစ်အတွင်းမှာခရစ်တော်ဖျားရှင်ဟာစစ်တာမာဂရက်မေရီကိုအကြိမ်ပေါင်းများစွာတင်ရှားပြခဲ့ပါတယ်။ကိုရိုရှင်ရဲ့နှလုံးသားကချစ်ချင်းမြတ်တာကိုလူများသိရှိအောင်လုပ်ဖို့ခရစ်တော်ဖျားရှင်ကစစ်တာမာဂရက်မေရီကိုမှာကြားပါတယ်။ယေရှုရှင်နှလုံးတော်ကို တရာကြီးညိုဝိပြုတဲ့သူတွေအတွက်ခရစ်တော်ဖျားရှင်ကဂတိ12ခုပေးခဲ့ပါတယ်။အဲ့ဒီဂတိတွေကတော့နံပါတ်1ငါသည်သူတို့အားထာဝရချမ်းသာနှင့်ဆံရလိုအပ်သမျှကျေးဇူးများကိုပေးသနာတော်မူမည်။နံပါတ်2ငါသည်သူတို့၏အိမ်သူအိမ်သားတို့အားငြိမ်သက်ခြင်းရှိစေမည်။နံပါတ်3စိတ်ပူပန်ခြင်းနှင့်တွေးကြုံရသောအခါသူတို့၏စိတ်ကိုပြေစေရန် ငါနှစ်သိမ့်မည်နံပါတ်4ငါသည်သူတို့အားယခုအသက်ရှိသည့်အခါ၌တော်၎င်းအထူးသဖြင့်တေးချင်းခါ၌တော်၎င်းခိုင်လုံသောခိုကိုးရာဖြစ်စေမည်နံပါတ်5ငါသည်သူတို့လုတ်ကင်ကြမ်းစီသည်များကိုကောင်းကြီးပေးသနာတော်မူမည်နံပါတ်6ငါသည်အတိုင်းရှိမရှိသောမာဂုဏတော်အားဖြင့်အပြစ်ပြုမိသောသူတို့ကိုကြည့်ရှုရွေအခွင့်ချမ်းသာပေးမည် နံပါတ်9ငါ၏ရွှေနှလုံးတော်ပုံကားချက်ကိုမိမိတို့အိမ်၌ယိုသည်ဝတ်ပြုတင်မြှောက်ထားသောသူတို့၏အိမ်များကိုကောင်းကြီးပေးမည်နံပါတ်10တရားတရားနည်းပါးသောသူတို့အား
Drajinose, Puamiazi, me. Namaku, Dradia Chido, Dru Ah, Parmi Yindan, Solin Jindu, Yausi, me. Namatase, Nalon Timado, Dru Ah, Pio Pianzi Nayan, Adgo Miago, Jehando Ah, Pemi. Namasade, Idra Chino Jimpuyan, Tudwadu Ah, Taito Nozoe, Tobo Ah, Chansi Pulo do, Drui Amigo. Ngai Nalon Do Night. Mapiang Mapia Aung, Ye Mami, Nabasane Ngai Gunaro di, Jimia la di ni ni, Nagri Tara Mudiga, Gola Sala Yui, Lazim Prama Tauja ni night, Abapi, Kormia Pin Yuduro Ah, Tidoka, Apini Kin Yui, Tanshino Tejini Dia Aung, Jesu Rogu, Nga Pedanado Mumi, Songshon Jin Di Hudo, Apini Dua, Madia, Sacramento Miago, can you be my darling? They are me. Todo do chainai. I nalono di. Turui colonia, pile me. Town chowya, conasang agune. Gormia puene ma. Credo piashinha. Sister Margaret Marygo. Now so a jay. Attain sharp ya be. Nisi, Gormia buebi, yaulade. Tauja ne ma. Yezu shulundo bue chimbabu. Town so gave Sister Margaret Mary Ha, Tong Chowya Goze Gune, Audubala Sachoya Nima, Yan Ponoji Tama, Now Song Sacramento Miago, can you be? Tan Shinlo, Dejine, De Song Dwagebare, Tong Koya Nase Gunema, Catholic Dinoga, Sister Margaret Mary Go, Yahana, Demiao Kebare, Catholic Dinoye, Yazu in the Mangu, Pianchi Yin, Sunny Yazuga Sabi, Yezu Shwenalong Dogu, Drajinyo Jin Shigera, Pipare. Eri Yazuga, Tamat Ninjo Pinya Shimya Pichare. Yana Bonaventure, Yana Meltida, Yana Catherine Doha. Yezu Shwenalong Dogu, Yeda Gejaragu, Tuyabare. Sakuni Yazuma, Krito Pyashinga, Sister Margaret Marigo Atinsha Mabyami. Yana Francis D. Silne, Yana John Judas Togale. Yezu Shwenalundo Ajang, Hopyo, Jida Geja Dagu, Tuyabare. Yana Sister Margaret Marygo, Kritopia Atinsha Pyabi. Yezu Shwenalundo Gu, Drajinyo Jin Shibone. Yezu Shwenalundo Buego Jimbabu, Maja Gebare. Tangkonia, Chosen Agu Nema, Catholic Adinoga, Deyewin, Jinya Gebare. Boyami Jimia Pichare, Pi Uko, Leo Satone, Piu Sani, Ashin Tumiaduga, Api, Taitung Gebare, Tangshiang Aza Chagunema, O Yaminji, Piuko, Ashin Tumiaga, Yezu Shwenalondo Buego, Tagabaloma, Chimbabu, Jinya Gebare, Tangshia Koza Gogunema, O Yaminji, Leo Saton, Ashin Tumiaga, Gabajigu, Yezu Shulondo Ta, Puzo, Anang Gebare, Tangkuya ngase chakunema, O Yaminji, Piusani, Ashindumyaga, Jesu Shwenalongdogu, Drajinyo Jin Shijabu, Tama Janzane, Shetong Tadego Chikambi, Jeta Popyagevare, Natang Chakune, Mela Sangayanima, O Yaminji, Panete Sacha, Ashindumyaga, Society of Jesus Adinganye, Ajiketan Sayeda Bi, Tangshia ngase chakunema, Yezu Shwenalongdogu, Drajinyo Jin Shijabu, Catholic Adinoga, Teyewin, Jinya Bidi Chema Sabi, Jene Chainti, Nipang Tia ngase adwin, Yezu Shwenalongdogu, Drajinyo Jin Shiyan, Adinganye, Asindasai, Joban Ato Kemugu, Adima Pubajang, Pyoja Gebare, Salabi, Poyaminji Shindumyaga, Yezu Shwenalongdogu, Drajinyo Jin Shire Duduiha, Duruye Bongwagu, Yezu Shwenalongdota, Puzo Anambi, Krito Piashinye, Chichimye Dagu, Tate Kanja Jin Piedelu, Meja Gebare, Krito Piashinha, Janoru Ludam Yagu, Adainda Ganda Mashide, Chichimye Dane Chicha, Yezu Shwenalongdoga, Pobya Nide Sura, Janoru Minaimare, Piashinye Chichimye Dagu, Yashi Kanzajare, Chenoruha, Chichimye Da Puamya Jabu, Piashinye,
ပေကိုဂျင်းကိုခံကြရပါတယ်မိကုမှာဖျားချောင်းသွားတိုင်းအချိန်မရှိလို့အပြစ်မဖြေရပါဘူးအဲ့ဒီလိုအပြစ်မဖြေပဲကိုရမြပင်ယူခဲ့တာပြေစုံနိုင်ပါသလားလို့မေးထားပါတယ်ကက်သလစ်ဘာသာဝင်များဟာအပြစ်ကြီးရှိရင်အဘဖြေခြင်းဆက်ကရမန်တူကိုခံယူဖို့တာဝန်ဝတ္တရားရှိပါတယ်ဒါကိုကက်တေဂီဇမ် of the Catholic Church Catholic Piazza Sao Ye number 1456 မှာဖော်ပြထားပါတယ်ဒါကြောင့် Catholic Bada Wimya Ha, a Pijin Shiyin, Koromia Pin Yulu, Maya Babu. A Pijine, Koromia Pin, Bobi, a Pij Pipare. Catholic Bada Wimya Ha, Ava Pijin, Sacramentugo, Kanureka, a Pij Lemiago, Shout Tabu, Darwin Woodia Mashidole, a Pij Lemiago, Shout Jayan, Adinoga, Lilinane, Taiton Tabare. Dago, Catechism of the Catholic Church Catholic Piazza Saoye number Town Lia Naza Shima Popia Tabare A Pi Lemia da Shide Catholic Bada Wimya Ha Aba Pijin Sacramentugo Kanyubu A Cheni Mabeye Turuye A Pi Lady Etwe Simane Nounda Tanwega Yashibi Koromia Pinulu Yabare Crito Piashinha Yana Margaret Merigo Tinsha Piabi Gula Sala Yui, Lazin, Padama Tauja Ninai, Abapsi, Kurumia Pinubu, Tonsu Gere Adwe, Catholic Bada Wimya Ha, Abapsi Jin Sacramentune, Kurumia Sacramentu Nakuzalongu, Kanyu Jin Api, Piezo Naimarelu, Timpia Laibare, Acho Pioyame Suyin, Gula Zedai, Padama Tauja Nirima, Abapsi, Kurumia Pinu Jin Api, Kondo de Jine, Tiame Suraga, Kridor Piashinha, Yana Margaret Merigo, Atin Sharpia B, Kari Pigare Achinga, Sardin Gebarelu, Picha Laibare, Abie, Badaye Mipi Kanagu, Na Tota Sinijado, Tota Shimiane, Kabadu Gbada Alu, Kosinapia, Jama Chanda Jabazilu, Pomon Jun Sotinga, Sudam Yita, Pota Laibare. လူကုန်ကူးမှုဒါစင်ရေးဆိုင်ရာထိုင်းကက်သလစ်အမျိုးသမီးငယ်စုချင်းမြင့်ခံရကြံတဲ့ထိုင်းဆိုရာမှာပီအက်တဲ့လူကုန်ကူးမှုတိုက်ဖျက်ရေးမှာပါဝင်ဆောင်ရွက်ရမှာထူးချွန်လူငယ်စုကိုထိုင်းကက်သလစ်အမျိုးသမီးငယ်မှာဆွန်လ6ရက်နေ့ကလက်ခံရရှိခဲ့ပါတယ်။ ထိုင်းတာလီတာကုံအဖွဲ့ကြီးကိုတိလရှင်ခိုင်အကြီးကဲများမှပံ့ပိုးမှုနဲ့စတင်ဖွဲ့စည်းခဲ့တာဖြစ်ပါတယ်။တာလီတာကုံအဖွဲ့ကြီးရဲ့အဓိကအားဆိုင်မှုကတော့ပညာပေးရန်နဲ့တတိပြုမှုရှိလာစေရန်ဖြစ်ပြီးအထူးသဖြင့်ခန္ဓာရေးစွမ်းနည်းတဲ့ဆဲကျော်သက်များအတွက်ရည်ရွယ်တာဖြစ်ပါတယ်။ကက်သလစ်ကျောင်းများနဲ့အတိုင်းအဝိုင်းအထူးသဖြင့်စည်ရဲမှုနဲ့ပညာရေးနေပါမှုအပြင်လူမှုယဉ်ကျေးမှု
Didima Bubamunedu, Lunensa, Loa Didi, Asai Tomujang, Bobong Laya Jemepe Pare, Tanenga, Drose, Muda, Mudmika, Didima, a Gemiae, Puejigale, a Dinga in a Sachakune Puezitare, Dalita Gom, Taila, Apuego, Goye, Puewe, Epche, Natasangaguni, Zulanaga, Dibu, Lekangera, Pare, Druha, Dujomia, a Jambusu Nujane, Anna Vainugu, Swissayama, Lu Ate, Swan Yurode, Lu Amumiago, Miawi Billy, Shibare, Surago. RV Madrin Yayu Tabare India Lumu Jizu Adingaiwe Pono Jitama Pinya Isaya Suyashi Gendri Calcutta Mu Saint Xavier Tekduma Adibidi Pono Jitama Chide Saint John Phyllis Rajha India Nanga Tik Dai Hindi Drin Tanama Pi Ade Wamiakwe Pinya Yirana Lukore Pinya Isaya Suguzola Sayaniga Lekaya Shikebare Suchi Mijin Kanago India Nanga Shibai Anat Bengal Kolkata Mashire Swapumima Jemba Bilokerava Ponoji Felisa Pinya Isaya Juan Jendu Siwai Pinya Shane Praidatama Jesu Ponoji Dabshibi Natasa Goguni Dizamala Male Australia Nangama Do ye two champion meow de Sakamune Pinya in a Sima Kankoi Kanaroma Tubuat Shaloma Omin Swasa Mudre Hall of Fame Sure Sugo to Api Akenap Shabare Ponojiha Pinya Ima do ye Bisa Lokai Mudre the Cham Yaswado Subam Yaswagule Lekanyashi Tabi Shabare Kalkata Kanjo Dadanama To our Gongyu Chimongebi, Xavier Miatwe, Gongyu Pue Kaitan Pijane, Pinya Isaya Kanamiama, Usan Lanyongebiro, Kala Chamiswa, Togu Bigger Etwele, Father Phyllis Rush R, a Tube Jesu Nishibaja, Topo Piojakevare, Surago, RV Madre, Yayu Tavare, Chamasa Stelusia, the Naumashin. Radio Veritas Isha, Asha Tamadia, Dalmetana, Nimabada season ye, Nisan Tulene, Minit Dose, Danfai Canaligo, Nasin Abire Dwe, Jesu Tamarishin, RV Nimabada season yago, RV Nima website today, Myanmar.rvasia.org, Mapchisi, RV Nima Facebook Samyana Mapchisi, RV Nima YouTube channel, Twitter ne, Instagram Yama Pisi, Jinse Binida Season Yagule, Winyo Jishu, Api Naita Vajao, the Dingang Pa Abare, RV Yama Sisingo, Api Redwe, Jesu Demarishin. Ewe, Radio Veritas Asia, Asha Tamadia, Tanwin Tanama, Yamabai Season Yagu, Tanwino Pibani. ဩဒါရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလေအန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေစုခချမ်းသာမြနှင့်ပြည့်စုံနိုင်ကြပါစေ Thank you.